Manda Saula Yadi Nadola Zantayani Nilebai Yangunda Yangum Jesu Shimaji Saro Piaji Tadana Budo Muya Mahaji Tadana Yeda Pain the Mayu Mianai Hoja Adi Amia Song Buzo Bue Daya Didanado Yene Poniro Hona Jinyoja Maga Amia Song Buzo Bue Daya Padiyade Mano Didia Wego Nayaga Searo Mela Uzadila Semia Hobo Babe Oniro Bamio Kai Twapo Lare Kama Sa Sadwene Jong Mumio Jong Sobiro Bamio Majua Piet Wadaja Yani Nepia the Bell Tonya Dakala Oniro Uza Hobiade Mahadamagatika Mahadamagatika Sobiro Soyaga Bede Mahadamagatika Mahobu Oniro Beta Ragaro Tamagatika Buzana Hita Dara Uaga Bue Maha Onlo Satu Winyawade Dwada Young Mahadamagatika Kubagu Bede Bue Bilo Mimchima Lumia Rajablin Pinka Bala the Sodolobe Onyiroga Bay Dwaya in Le Dwaya, Gosa said when now Jamano Dick, Madwaya in Le Anayubo, Sobiro. Rino Labijo, Sani and Niga Sabiro, Flela get it, the Yaboha, Aragu, Madwaya in Le Anayubu, Almida, Mayuabu, Dijaro Lebe, Raganine Piahobibu, Nyaka Lamale, Taugala, the Riena Rekida, the Mayunga, Oniro. Mojon Siaro Ubarama Dumalayan and the Pinya Hobiva Lukunaga choose of Miaga Laya shout Dwaya Taya Raja Blin Pinka Badal the Yahoga never era Nia Diawaga and then Sound Jonido Kai Matubu Kudu Yarabe to be the Punyaga Hobby Jim Shepard. Tira Yagunanga Durajimia Yubwa like Jada. Vipadananya Sura by Hashu Pitani Ameline Apshiga Swelan Nayanga Kana Manswa Shuya Badari Rupu Bara Nakana Uranu Bara Nakana The new Bara Nakana Tengaru Bara Nakana Winya Nu Bara Nakana Look Nanga Usanga Halo Tananga mananga dating a ngavunga swella najia pshikere kanago shua. Taga made a pshi. Pshidaimashi yonaju swamu wing out the Pshisepo tin shati la bolwene yonango mashumaya. Swella mu wing out night there. Mashumaya badero Swella mu wing out night there. Paris Velayamale, Nisa Duka Ada Dupa Yede, Kaune Nagaune, the Getinadi, Mimi Yashi needed Duka Duka Erahamie needed, the Kanangabaji Hamie needed, Pisi Utari Mie needed, Nimia, the Mitan, and Siba, Zairana, Jumi Sai about Zazimilaya, can you see me, Juenua? Tavigo Mie needed, Piro Kaune. Ngadang adami ngajini ngami yang ayam jangan lenga denga hangam ninga juinga unga ini ni time joba sasan sentua bido ni ada kau ngagau ne nyaji alebe ngam nyaji nale ngana nakau le ngana nakau kana ko inga chile dile ngahalu ailu ngagau anita apjen lebe swela mu win yauk la nai neဒါကြောင့်ဖြစ်ခိုင်မှတ်ရှိယုံနာစုစွဲမှုကင်းပြောက်သည်တဲ့ဖြစ်တိုင်းဖြစ်တိုင်းယုံနာကိုရှုမှတ်ရင်စွဲမှုကင်းပြောက်တယ်ဖြစ်တိုင်းဖြစ်တိုင်းယုံနာကိုရှုမှတ်ရင်စွဲမှုကင်းပြောက်တယ်တဲ့ဒါပေမဲ့ဖြစ်တိုင်းဖြစ်တိုင်းယုံနာကဘာလဲလို့မေးရင်တော့တကူလုံးတကောင်လုံးဖြစ်ပေါ်ထင်ရှားသိတာပါပဲမဟာသတိပဋ္ဌာန်မှာတော့အကျဉ်းစားအဖြစ်ကာယကာယ ानु ပါတိဝိဟရတိVirana du Virana Nubadi Viharadi Zayde Zayda Nubadi Viharadi Dame du Dama Nubadi Viharadi Malam Made Made မမြဲဆင်းရဲဆိုးလည်းမရတဲ့ဟောဒီခန္ဓာကိုယ်ရုပ်အပေါင်း
ခံစားမှုဝေဒနာအပေါင်းဖြစ်ပေါ်မှုစိတ်အပေါင်းဖြစ်ပေါ်မှုသဘာဝအပေါင်းအဲဒီလိုအားတွေကိုဘုန်းကြီးတို့ကဖြစ်တိုင်းဖြစ်တိုင်းသက်ရှိတ attva တို့အတွက်သွားလာနေထိုင်လှုပ်ရှားမှုဟာ၄မျိုးပဲရှိတယ်ခါတရံသွားမယ်ခါတရံရပ်မယ်ခါတရံထိုင်မယ်ခါတရံအိပ်ဆက်ဘယ်နှမျိုးအဲ့ဒီ၄မျိုးနဲ့ဖြစ်ပေါ်သိတာပေါ်လွင်ထင်ရှားရင်မှတ်ရမယ်ဖြစ်လဲဖြစ်မှသိလဲသိတာမှပေါ်လွင်လဲပေါ်လွင်မှဖြစ်တော့ဖြစ်တယ်မသိတာမပေါ်လွင်ရင်မှတ်လို့မရဘူးသိတာပေါ်လွင်မှမှတ်လို့ရပါတယ်ဟုတ်ရဲ့မဟုတ်လားဒါကြောင့်ဖြစ်ခိုက်မှတ်ရှုယုံနာစုစွဲမှုကင်းပြောက်သည်တဲ့ဟောဖြစ်ပြီးမှရှုရမှလားမဟုတ်ဘူးမဖြစ်သေးတာတွေကြိုးရှုရမှလားမဟုတ်ဘူးဖြစ်တုံးဖြစ်စေဆိုတော့ဒီကိုယ်လုံးကနေပြီးတော့အာလုံးဆိုင်ပြောရရင်သပင်ထုံကောင်းပြီးရေချုံမျက်နှာတစ်အဝတ်စားလဲရင်းကျင်ငယ်စွန့်မညာဆောင်ပြောင်းဆွေပြုတ်ပြင်းသွားလာစားတော့ဝါမြို့လေကစင်းလေကတဲ့ဖနာဝဖနာချော့လုံကြီးအိမ်ကြီးစသည်ကာယင်ဟုတ်စင်တာဒီသင်္ကန်းသပိတ်ပြိခရာကာယင်ဟုတ်စင်တာဒီအားလုံးမှတ်ရမယ်ဟုတ်ရလားဒီတော့လောကသဘာဝလေးနဲ့ပြောတော့အမှန်များများရရင်စာမေးပဲအောင်တယ် distinction လဲထွက်ဒီထွက်တယ်ပေါ့လေအခုလဲယောဂီဟာဖြစ်တိုင်းသောယုံနာကိုရှုမှတ်နိုင်ရင်ဘဝစာမေးပဲအောင်မယ်ဘာအောင်မယ်အေးဘဝစာမေးပဲအောင်မယ်ဆိုတော့ဝိပဿနာဉာဏ်ချင်း16ပါးနဲ့မဉဏ်ဘုံညာအောက်ထစ်ဆုံးသောတာပန်တည်သွားပြီဆိုရင်အပယ်၄ပါးကြာအောင်မလားခိနာနိရယောမိခိနာတိရိသနာယောနိခိနာပိတိဝိတယောနိရယောငရဲ၌ကြာရောက်မှုသည်ခိနာကုန်သည်အမိဖြစ်ပြီတဲ့ငါငရဲကြာရောက်မှုကုန်ပြီငရဲဘယ်တော့မှမကြတော့ဘူးခိနာတိရိသနာယောနိတိရိသံဖြစ်မှုကုန်ပြီငါဘယ်တော့မှတိရိသံမဖြစ်တော့ဘူးခိနာပိတိဝိတယောတဲ့ငါဘယ်တော့မှပြိတ္တာဘုံမဖြစ်တော့ဘူးပြိတ္တာဘုံကြာရောက်မှုကုန်ပြီအဲ့ဒီပြိတ္တာပင်သူရကဲလဲပေါင်းယူရတော့အပယ်၄ပါးတကားပိတ်တယ်ဖြစ်ခိုင်မှရှုရင်ဗာလဲအပယ်၄ပါးတကားပိတ်တယ်တဲ့အပယ်၄ပါးကဘာတွေလဲဩရှားတော်တော်သွက်တယ်ရောက်ဖူးတဲ့နေရာဆိုတော့ရှားကတော်တော်သွက်တယ်နော်နတ်ပြည်ဘယ်နဲ့ထပ်ကိုင်းမြန်မြန်ပြောသားဟောမရောက်မပေါက်ဘူးတော့ဟိုစမ်းစမ်းဒီစမ်းစမ်းလမ်းကလွဲသွားမှာခုနကပြောတော့အများကြီးပဲအမှန်ငရဲတရိစ္ဆာန်ပြိတ္တာအသူရကဲတဲ့ဟုတ်လားရောက်ဖူးတဲ့နေရာဆိုတော့ရှားကသွက်တယ်မရောက်ဖူးတဲ့နေရာဆိုတော့သတုမဟာယာမကုဗုဒ္ဓဟုတ်လားသတုသာတုမာရေဒါဝဒိန္ဒယာမတုတိတာနေမာနရတိနေမနရတိမလုံးနဲ့နေမာနရတိနေမာနဖန်ဆင်းပြီးတော့ရတိကပြောတာနတ်ပြည်ရောက်တဲ့အခါဖန်ဆင်းပြီးတော့သူလိုရာနဲ့ပြောတာရင်ဆိုရင်ထားရွထားကားဆိုကားပေါ့လေအဲ့ဒါပန်းမွဲပန်းစုံပန်းကဲဥယင်ပြီးမှပရိသပင်အဲ့ဒါကြီးသူဖန်ဆင်းပြီးတော့သူကပြောလိုက်တာဘာဖြစ်စေဥယင်ကြီးဖြစ်စေထားပရနေမိတဝတ္တဝတ္တိပရသူတစ်ပါးနေမိတဖန်ဆင်းထားတာဝတ္တကိုအလိုသို့ဝတ္တိကလိုက်စေတာအဲ့ဒါကဘုံတကူအာနုဘောကြောင့်ခုခေတ်ယာတုရှင်ကြီးမားတဲ့ပုဂ္ဂိုလ်များအဲ့ဒါကားစီခြင်းစီရကရံပြီးတော့တိုက်ပေါ်တက်နေခြင်းနေလို့ရတယ်နမူနာပြောတာပါနော်ပရနေမိတဝတ္တဝတ္တိဆိုတာအဲ့ဒါပဲဒါနတ်ပြည်ဘယ်နဲ့ထပ်ဟုတ်ပြီဗြဟ္မပြည်အမေဘယ်ဆိုလို့နှစုံနှဖျားတော့ကြားဘူးဟန်ဒီတော့ကိုင်းပြောဗြဟ္မပြည်နဲ့ဆက်ရတယ်လူရှိရင်တိတိကျကျရရင်ပထမဓာန်ရတဲ့ပုဂ္ဂိုလ်ကို85ကျပ်တန်တပါးကဲဒုတိယဓာန်ပုဂ္ဂိုလ်ကို35ကျပ်တန်တပါးကဲတတိယဓာန်စာပုဂ္ဂိုလ်25ကျပ်တန်တပါးကဲဘာမှမပြောတဲ့လူကိုနှစ်သိမ့်ကျဆိုပြီးတော့အကျွေပေးမယ်ကဲဗြဟ္မပြည်နဲ့ဆက်ကဘာတွေလဲ I don't know ဟုတ်လားပထမဇာ3ဘုံဒုတိယဇာ3ဘုံတတိယဇာ3ဘုံသတုတ္တဇာ9ဘုံနဲ့ဟုတ်လားသူများပြောတော့ဟုတ်တယ်မပြောရဘူးဖြစ်တယ်တို့ကြလွဲသွားမှကြောက်တာထားပါတော့ဗျာပြောရင်ဆိုရင်ကနေပြီးတော့
ဘုန်းကြီးတို့တရားဓမ္မများသောတာပန်ဖြစ်သွားတယ်ဆိုရင်ဘာတကားပိတ်တယ်ဒီဘဝသာပိတ်တာမဟုတ်ဘူးရှင်ပြောရရင်BIBBEDBEB ဘွဲ့တည်းရတဲ့ပုဂ္ဂိုလ်ဟာနောက်ဘဝလူဝင်စားလေးပြန်ဖြစ်ရင် BA လေးမွေးလာတယ်လို့ရှိတယ်လားရှိဘူးအခုယောဂီတွေမျက်မှောက်ယောဂီတွေတရားအထုတ်ကြလို့ဝိပဿနာဉာဏ်ရှင်နေနဲ့သောတာပတ္တိမက်ဖို့ရပြီးတော့သောတာပန်ဖြစ်သွားရင်အပင်မလားဘူးနော်နောက်ဘဝလူပြန်ဖြစ်ရင်လူသောတာပန်ဖြစ်တယ်လူပြန်ဖြစ်ရင်နတ်ဖြစ်ရင်ဗြဟ္မာဖြစ်ဒါဖြင့် BIABABEDBABA ဘွဲ့နဲ့သောတာပန်ဘွဲ့ဘယ်ဟာပါတော့မပြောကောင်းမဆိုကောင်းဟောဒီပုံမပြောတဲ့ညိုလျောဆရာတော်ကြီးကပေးနိုင်မဲ့ပါဆိုရင် BA ဘွဲ့ယူမလားသောတာပန်ဘွဲ့ယူမလားလိမ့်လိုက်စမ်းလိမ့်လိုက်စမ်းဘယ်ဘွဲ့ယူမှာအဲ့ဒါဘာဖြစ်တာလိမ့်တာဟုတ်တယ်မဟုတ်လားခင်ဗျားတို့လောကကြကြတော့ကြည့်ပါလားတဟုတဟုပေါင်းနေဆက်ဆံရတဲ့ဇနီးမောင်နှံနေကြည့်ဘယ်နှရက်ရှိဘယ်နှလရှိဒီလင်မယားပြတ်ဆဲမယ်ဘယ်နှရက်ရှိဘယ်နှနှစ်ရှိဒီလင်မယားပြတ်ဆဲမယ်လို့ပါသလားစာချုပ်ချုပ်သလားဂတိဝန်ခံချက်ပြုသလားမောင်ဖယားနဲ့တပါးမေမှာအဖွားအေးဥအဖိုးရဲ့တို့လူမျိုးစုံခေါ်တံပြောပြောနားထောင်စုနော်ကဲနှစ်ပိုင်းပါလားလပိုင်းရက်ပိုင်းအေးဒါကြောင့်အဖွားအေးဥအဖိုးရဲ့တို့လူမျိုးစုံခေါ်တံပြောပြောနားထောင်စုနော်တငယ်ပြန်နဲ့အရွယ်ပေါ်အောင်ဘယ်ရွယ်ထိอ่ะတန်ငယ်ပြန်နဲ့အရွယ်ပေါ်အောင်စံပေတော်မူကြပါစို့လေးပေါ်အခုတရားအထုတ်တဲ့အခါကျတော့ကြောင်းစရင်ထိုးတော့ယောဂီတွေဘယ်နှစ်ရက်တော့ဓမ္မကြောင်းပိတ်တုံးပေါ့ဗျာ9ရက်10ရက်9ရက်ဓမ္မတပိတော့သမီးတွေသားတွေတခြားသွားလို့အလုအားတုံးပေါ့ဗျာတပိတော့1လ2လတဲ့ရက်ကြီးတွေကန့်သတ်ထားတယ်မကန့်သတ်ဘူးလားဟိုဟာကြတော့ကန့်သတ်ရဒီဟာကြတော့ကန့်သတ်ထားတယ်အဲ့ဒါကြောင့်ပြောတာသောတာပန်ဘွဲ့လိုချင်သလားဘီဘွဲ့လိုချင်သလားဆိုတော့သောတာပန်ဘွဲ့လိုချင်တယ်တဲ့ဘုန်းကြီးတို့ကတော့နားရှိလို့သာကြားရတယ်မယုံရည်တဲ့အိုမယုံဒီမယုံလို့ကိုနတ်တန်ပြစ်လိုက်ချင်တာကိုင်းတော်ပြီဒါကြောင့်ဝိပဿနာဉာဏ်ရှင်16ပါးအားဖြည့်လို့မညာပညာရောက်သွားရင်အပေရကပိတ်ဒီဘဝသာအပေရကပိတ်တာလားမဟုတ်ဘူးနောက်ဘဝဒါဖြင့်နောက်ဘဝသာလားဆိုတော့ဟိုနောက်ဘဝရောပဲကြအောင်မလားဝိသကအနာရမိန်တို့လို့ဘုံစင်ဆန်းဆန်းခြင်းအောင်တော့ဘယ်တော့မှပဲမကြတော့ပါဘူးတဲ့အဲ့ဒါလောက်ခိုင်မြဲတဲ့ဝိပဿနာလုပ်ငန်းဟုတ်ပလားအေးဒါကြောင့်ဘုန်းကြီးတွေကတော့မှများအဲ့ဒါဖြစ်ခိုက်ကိုမှတ်ရှုပါတဲ့အဲ့ဒါဖြစ်ခိုက်ဆိုတာခုနကသပင်ထုံကောင်းပြီသပင်ထုံဘယ်နှပါမယ်ထုံတယ်ဒီလားရှင်နေပြောသပင်ထုံရင်ဘယ်နှပါရမယ်ထုံတယ်ကောင်းပြီတော့ရောဖိတယ်တဲ့ဟောသပင်ထုံကောင်းပြီချိုးတော့ချိုးတယ်ခွက်ကိုင်းရင်ကိုင်းတယ်ခတ်တော့ခတ်တယ်လောင်းတော့လောင်းတယ်တကူလုံးရည်လေးတွေစီစဉ်ကြသွားအဲ့ဒါသိတယ်တလုံးကိုစိတ်ကကတ်နေရမှာဟုတ်ပလားအေးပဇာဆိုလေးနဲ့ရပါမလားမရဘူးခင်ဗျားတို့နေဘူးတဲ့သွားတော့အပူရှင်လေးဟတ်သွားအပူရှင်ခံစားရအဲ့ဒါလို့ကိုဘုန်းကြီးတို့ကသပင်ထုံကောင်းပြီးချုံမျက်နှာတဲ့ဝတ်စားလက်ကြီးချင်းငယ်ဆိုဘယ်ညာလဲတောင်းပြောင်းရွှေ့ပြုပြင်ဟုတ်ပလားဒါတွေကိုတခါတည်းကကနေနာယံကိုရှင်းပြောနဲ့ပြစ်လိုက်တဲ့ကဲ့သို့ဖက်ကနေကတ်နေအောင်အာယုံမောစိတ်ကလေးကတ်နေအောင်ရှုမှမှာသဘာဝဓာတ်ကအမှန်သိမှာဟုတ်ပလားအေးဟိုလိုဒီလိုဆိုပြီးတော့ဟုတ်လားလုံနေလို့ရပါမလားမရဘူးဒါကြောင့်ဖြစ်ခိုက်မှတ်ရှုဆိုတာဟောဖဏချွတ်ရင်ချွတ်တယ်တဲ့အဲ့ဒါဘယ်ကိုမှတ်မှာပါလေတော်သေးရဲ့ကောင်းမှမှတ်ရခြေတော့မှတ်ရမှာဘယ်လောက်မှတ်ရမလဲမပြီးမချင်းမှတ်လေတစ်ချက်ချွတ်လို့ပြီးရင်တစ်ချက်ချွတ်မပြီးရင်နှစ်ချက်ဟုတ်မလားဖဏစီတော့ဘိုက်မှမလားရင်ကြိုက်မှမလားခေါင်းမှမယ်တဲ့ဟုတ်လားခြေတော့မှတ်ရမှာမို့ပြုတ်လုံးနေတာဘာကပြုတ်လို့တာတော့ခြေတော့ကပြုတ်လို့ရင်ခြေတော့ကိုမှတ်ရမှာပေါ့ဒါကြောင့်ဖဏချွတ်နေချွတ်တယ်ဖဏစီတော့လေကားဆင်းတော့
ဘယ်ကိုမှတ်ရမှာခြေထောက်ကိုမှတ်ရမှာပဲဘယ်နှမမှတ်ရမှာတော့ရှင်းသလောက်မှလေကားတက်ရင်ဘယ်နှမမဲ့တက်ဘယ်ကိုမှတ်မလဲခြေထောက်ကိုမှဘလောက်မှတ်မလဲတက်သလောက်မှတဲ့ဒါကြောင့်ခန္ဓာကိုယ်ပူနာထုံခြင်းကြိုက်ကြရရန်လေးတင်းကြပ်ပြီးစတဲ့ဝေဒနာဖြစ်လာရင်ပူတော့ပူတယ်နာတော့ဘိုက်မှမလားရင်ကြိုက်မှမလားဖြစ်တဲ့နေရာမှာဒုဖြစ်ရင်ဒုခြေမျက်စိဖြစ်ရင်ခြေမျက်စိခါဖြစ်ရင်ခါကြောဖြစ်ရင်ကြောခုတ်ဖြစ်ရင်ခုတ်ဟုတ်တယ်မလားဘလောက်မှမလဲဖြစ်သလောက်မှမယ်ဘလောက်မှမလဲအဲ့ဒါအရေးကြီးတယ်ဒီပညာနေဘာတွေကတော့သူ့ဘာသူလမ်းဆုံးတော့ရွာရောက်ဆိုသလိုချိန်တဲ့နဘိန်းကမှအမတ်နဲ့အမတ်ခအာယုံကိုဘုန်းကြီးတို့ကတဲ့ဖို့လိုရင်းပဲအဲ့ဒါခိုးကပဇာဆိုကလေးလောက်နဲ့ပဲဖြစ်နေကြလို့မတဲ့ဘူးမတဲ့တော့သဘာဝအမှန်မသိဘူးမသိတော့မညာဘုံညာကမရဘူးမရတော့ဘယ်နဲ့ဖြစ်လို့ဟင်းတို့ဘယ်သွားဘလောက်တရားအားထုတ်ပါလဲဘာမှဖြစ်ခဲ့ပါဘူးဟောဘယ်သွားဘလောက်အားထုတ်တယ်ဘာမှဖြစ်ခဲ့ပါဘူးအဲ့လိုဖြစ်လာတဲ့အပြင်ယောဂီကအလုတ်ကိုဟန်မကြတော့ကတခြားသူများပြောတဲ့စကားကိုခေါင်းငုံပြီးတော့သူတစ်ပါးပါးစပ်ဖြတ်လမ်းဆုံးလိုက်အာပါးစပ်ကလေးကဘယ်လိုဖြစ်သွားတာဟောတာဘာပဲလို့ပြောလိုက်ရင်အဲ့ဒီအဖျားစွညံကလေးနဲ့ကိုယ့်ဘာကိုအထင်မြင်ရောက်တတ်ကြတယ်ဟုတ်ပလားအေးအဲ့ဒါကိုယ်တိုင်မလုပ်ခဲ့လို့တဘာဝစစ်စစ်မှမသိလို့ပဲတဘာဝစစ်စစ်မှအောင်သိအောင်ဖြစ်ခိုင်မှရှုယုံနာစုဆွဲမှုကင်းပြောက်သည်တဲ့ဟောသဘင်တုံကောင်းမြည်ချွမျက်နာသည်ဝေါ်စားလေကြည်ခြင်းကဲဆိုဘုရားသောကြောင့်ချွပြုပြင်းအပူနာထုံခြင်းကြိုက်ခက်ရာလေးတင်ကြပြီးမြင်ကြအနန္စာဖြစ်သည်မြတ်ပေါ်သည်မြတ်ကိုစိတ်ကလေးကစိုက်ပြီးတော့ကပ်ပြီးတော့ရှုတယ်တန်ရိုက်တဲ့ချိန်ကာလကြည့်လက်တစ်ဖက်ကတန်ကိုတည်ထားရင်ကြိုင်ရနောက်ဘက်ကတူနဲ့ထူရတာဆိုသတိမလို့ရသတိလို့လိုက်ရင်လက်ထူမလဲကွဲထွက်သွားမယ်အခုလည်းအမခံအာယုံပေါ်ဘုန်းကြီးတို့စိတ်ကလေးကကားပြီးတော့တက်မမလေးကိုချိန်ကြဖြစ်ရမယ်ဟုတ်မလားဟိုကြည့်လိုက်ဒီကြည့်လိုက်ဟိုလှုပ်လိုက်ဒီလှုပ်လိုက်အဲ့ဒီလိုအနေအပြင်လှုပ်ရင်လည်းမရဘူးထို့တူစိတ်ကလေးကဟိုပြေးလိုက်ဒီပြေးလိုက်လှုပ်လို့ရပါမလားမရဘူးဗျာဒါကြောင့်တန်ရိုက်တဲ့အခါအောက်လက်ကလည်းခိုင်မာရှိရရိုးရိုးရိုက်ထားတယ်လွတ်မိုးတဲ့အခါပိုရေးကြည့်ချော်ထွက်သွားနိုင်တယ်အဲ့ဒါကြောင့်အခုလည်းအမတ်ခအာယုံပေါ်ချော်မထွက်အောင်ဘုန်းကြီးတို့ကစီပိုင်စုစိုက်စစ်စစ်ကလေးရှုမှတ်ဖို့ရေးကြည့်တယ်ဗျအမှတ်ရေးကြည့်တော့မယ်ညာကတော့ဘုန်းကြီးတို့တရားတော်မှာများအမှတ်အားကောင်းမှန်သွားရင်ညာကသူ့လိုပေါ်လာမှာညာကညာလုပ်ငန်းလုပ်ရမှာဘုန်းကြီးတို့ကယောဂီကအမှတ်လုပ်ငန်းလုပ်ရမှာအဲ့ဒါယောဂီကညာလုပ်ငန်းတွေလုပ်ပြီးတော့ဟိုလူပြောတာနားထောင်ဒီလူပြောတာနားထောင်အဲ့လိုဟာလေးနဲ့ဆိုရင်သုတ္တမယညာလောက်နဲ့မိမိဘဝခရီးဆုံးသွားပြီဟုတ်ပလားအေးဒါကြောင့်ဖြစ်ခိုင်မှယူဆိုတာစာရလို့ဆိုနေတာမျိုးမဖြစ်စေပဲနဲ့မမေ့တတိရှေ့အောင်ဆိုပြီးကြိုးစားမှာပြီးတော့ရှေ့အထိုင်သည်နောက်အထိုင်ရဲ့ဆရာဖြစ်ရှေ့ကထိုင်ပြီးတဲ့အထိုင်ဒီပါလေနောက်ထိုင်မဲ့အထိုင်ရဲ့ဆရာဖြစ်ငါဆောရှေ့ကထိုင်တော့အာလုံကြီးအင်ကြီးစသည်တင်ကြတာအဲ့ဒါလေးတွေတတိထားပြီးတော့အမကအာယုံကိုပေါ်ဆန်းလေးမှတ်တယ်ပတ်တော့နာယီဟာကုံလွယ်သွားတယ်ဝေဒနာမပြောက်ဘူးဟုတ်ပလားအေးအဲ့ဒါလေးတွေတတိထားရတယ်အဲ့တော့ရှေ့အထိုင်ကငါဘယ်လိုနေခဲ့တယ်နေပုံထိုင်ပုံဣရိယာပဋ္ဌာန်သဏ္ဍာမေတ္တိဆိုတဲ့အဘိဓမ္မာပြတဲ့အရာခန္ဓာဟာတစ်ဖြစ်တစ်ချိန်နဲ့တစ်ချိန်ခန္ဓာဟာခိုင်ကြည်ပြီးတော့အဲ့ဒါခန့်ခိုင်နေရကြာရှည်စွာလဲခိုင်မြဲသူတည်ကြာလေသာ၍သိမ်မွေ့လေသည်အဲ့ဒါတရားပဲဒါကြောင့်မိမိဒီအတုဒ္ဓမနည်းရှိတရက်တဖြည်းဆိုပြီးတော့ခန္ဓာကိုယ်အနေထားကလည်းခိုင်ကြလာမှာအဲ့လိုမခိုင်ကြမှုတော့ကြပူလို့နားလို့ခြေလေးလှုပ်ဒူးလေးလှုပ်လက်လေးလှုပ်ခါးလေးလှုပ်ပြင်ပေးရရင်ဘုန်းကြီးတို့တရားဓမ္မများလက်ဖက်ရည်ဦးမိမတောက်ရင်ဘာစောနာနော်အဲ့ဒီတိုင်းပဲယောဂီကမိကိုစောနာတတ်တယ်နော်မိကိုစောနာတတ်တယ်ဟုတ်ပလားအေးဒါကြောင့်စူးစိုက်တဲ့နင်လားငါလားကြိုးစားအားထုတ်ရတယ်တဲ့ဘုန်းကြီးတို့မနစ်ကဖြူသာသနာရိပ်သာဝါတွင်မှာ24နာရီစံချိန်တင်တာ3ရောက်နာရီ20ရက်အောက်6နာရီထိ39ရောက်ပေါင်း40ရက်ဟောဒီနေ့ကျတော့တဝါတွင်ကာလမှာနာရီပေါင်း30ထိုင်တာတယောက်ပေါ်လာတယ်25နာရီကွယ်3ရောက်ပေါ်လာတယ်နာရီ20ရက်အောက်6နာရီထိလူပေါင်း40လောက်ပေါ်လာမလုံမရှားဘူးမသွားမလာဘူးမစားမတော့ရဘူးမပေါက်မယူရဘူးဟုတ်မလားအဲ့ဒါလိုအားထုတ်ရတာဒါကြောင့်တဖြည်းအရင်အထိုင်သည်နောက်ထိုင်ရဲ့ဆရာဖြစ်ရအရင်ထိုင်တော့ငါဘယ်လိုနေခဲ့တယ်နောက်ထိုင်အဲ့လိုဖြစ်အလုတ်ပေါ်အာယုံကစိတ်ဆိုင်ပြီးတော့နေတာဇီဝဖြစ်တဲ့လူများ
အရင်လာတော့ငါသုံးမောအရင်ဒီလိုဆောင်းရသည်တော့ငါဘာဒီလိုအောင်မြင်တဲ့ဒီတစ်ခါအဲ့ဒါကိုတို့ဘယ်လိုလုပ်မယ်ဆိုပြီးတော့စောစောစီးစီးကတင်းကြိုပြီးတော့ပြုပြင်တယ်လို့မနှစ်ကအတွေ့အကြုံကိုဒီနှစ်ကဆရာတင်ပြီးတကားလားအဲ့ဒါပြုတယ်လို့ဘုန်းကြီးတို့တရားတော်မှာများမှလည်းအရင်အထိုင်ကငါဘယ်လိုနေခဲ့တယ်ဆိုရင်နောက်အထိုင်မှာအဲ့ဒီတဲ့ပိုကောင်းသွားအောင်အာယုံဝရိယလေးထားရဘာထားရမလဲအေးဝရိယလေးထားရမယ်ဟုတ်လားတခါလာလဲဖောင်းပိန်ပဲနော်တခါလာလဲဖောင်းပိန်ပဲနော်မျောမချဟုတ်ပလားများသောအားဖြင့်ချိန်ကုန်ပြီးရောဆိုမျောချလိုက်တဲ့ဝတရားကြီးလေးနဲ့အဲ့ဒါလိုမလုပ်ပါဘူးနင်လားငါလားစူးစူးဆိုင်ဆိုင်စီးစီးပိုင်ပိုင်မှတ်ရတယ်ဒါကြောင့်ဖြစ်ခိုက်မှတ်ရှုယုံနာစုစွဲမှုကင်းပြောက်သည်တဲ့ဟောအဲ့တော့ဘာပြောက်မမြဲရှင်းရဲ့သဘောပဲဉာဏ်တည်းရှင်းတော့သည်တဲ့ဟောမှတ်တဲ့အခါကျတော့ဘုန်းကြီးတို့ဖောင်းတာပိန်တာလေးတွေအာယုံမှန်သမျှရုပ်ကျွင်လည်းပဲလင်းများနေရုပ်တဲ့နာငတ်ပိုးလင်းများနေသူတော်ကောင်းတို့ကြားဦးမှာမျက်စိတမိတ်လျှက်တစ်ပြက်လက်ဖြစ်တစ်တွက်အတွင်းမှာရုပ်ဖြစ်က9000ကျော်ရုပ်ဖြစ်ကနာမ်ဖြစ်တော့ဂရေတသိန်းနဲ့နာမ်ဖြစ်တော့ပါလေဒါကြောင့်ဘုန်းကြီးတို့ရဲ့လက်ပြောင်ကလေးတစ်ပြောင်ကလေးအတွင်းမှာဆိုရင်စိတ်အာယုံတွေကရုပ်ဖြစ်ရင်9000ကျော်နာမ်ဖြစ်တော့ဂရေတသိန်းဆိုတော့အဲ့ဒါလေးတွေကိုဘုန်းကြီးတို့စိုက်ပြီးတော့ကြည့်ရစိုက်ပြီးတော့ကြည့်တော့အာယုံမိအောင်စိတ်ဆောင်မှတ်ပါရှုမိဘသမမချတူစွာရှုပါများတော့ဒါသပေါ်လာသရာကြွဓမ္မပြောစရာအာယုံကိုစိတ်ကစိုက်ပြီးတော့ရှုရင်အရာဝတ္ထုတစ်ခုကိုခွဲခြားစိတ်ပြပြီးတော့ကြည့်လေအဲ့ဒါအသေးစိတ်မြင်လေပဲဟုတ်ရလားအေးခွဲခြားစိတ်ပြမကြည့်အသေးစိတ်မြင်မှမလားမမြင်ဘူးဗျဟောဒါကြောင့်ဖောင်းတာပိန်တာပိမဲ့တနေ့ဒီဖောင်းပိန်ကနာမရူပပရိစ္ဆေဒညာအရာနေပြီးတော့နောက်ဆုံးမဲ့ညာဖုန်ညာအထိပို့နိုင်တယ်ဝိဇ္ဇာပရိကညာလည်းဒီဖောင်းပိန်မယ်သမတနာညာလည်းဒီဖောင်းပိန်မယ်ဥရိယပိယညာလည်းဒီဖောင်းပိန်မယ်ပင်ကဗျာရိနဝနိပိဒမောဇုတုပတိသင်္ဃရုနုလမကုတ္တရုဟုတ်လားဗျာအဲ့ဒီညာနေလည်းဒီဖောင်းပိန်ကသိယုတ်ခွဲပြသွားတာပဲအဲ့ဒါရဒီတော့ယုံနဲ့နာဆိုတာလေးကြည့်ဟောယုံနဲ့နာဆိုတော့ကဖောင်းတာကယုတ်တရားပိန်တာကလည်းယုတ်တရားဖောင်းတယ်လို့သိမှတ်နေတာကနန္တရားပိန်တယ်လို့မှတ်သိနေတာကနန္တရားဒီတော့ရုပ်ချင်းခွဲတယ်ဆိုတော့တစ်ချိန်လုံးကတော့ဒီဘိုက်ကဖောင်းဒီဘက်ကသိဒီဘက်ကပိန်ဒီဘက်ကသိဒီဘက်ကအဖောင်းဒီဘက်ကအပိန်ဒီဘိုက်တစ်ခုတည်းကပဲဖောင်းပိန်လုံနေတာပဲလို့တူတူပဲထင်ရတယ်ဒါပေမဲ့မဟုတ်ဘူးအခရဗေဒတတ္တဗေဒရူပဗေဒအာကာရဗေဒလို့အဲ့လိုအပိုင်းအခြားလေးတွေနဲ့ခွဲခြားစိတ်ဖြာကြည့်လိုက်ဖောင်းဆိုတာအခရဗေဒနိယဖောက်ထုတ်တယ်ပိန်ဆိုတာကဘာတောင်းတယ်လေဘာလို့ခင်ဗျားတို့ခန်းငယ်နေမြန်ပိန်နေနေတာလဲဖောင်းဆိုတာဖောက်ထုတ်ပိန်ဆိုတာအဲ့ဒီမှာအခရအရေးသားရင်တူသေးလားကိုင်းတတ္တဗေဒအတန်လေးနားထောင်ကြည့်ဖောင်းပိန်ဖောင်းပိန်တူသလားကိုင်းအမှုရအာကာရဗေဒမိမိခန္ဓာလေးလေးရှုကြည့်လိုက်တော့တဖြည်းဖြည်းမြင့်မောက်တဲ့ကြွစူးပြီးတော့ဝတ်စားထားတဲ့ဝတ်စားတင်းလာတာဟာဘာလို့ဖောင်းတာနေကြပိန်ရှင်းပြီးတော့ကတ်သွားဝတ်စားထားတဲ့ဝတ်စားလေးရွတ်သွားတာဘာလို့တူသေးလားအဲ့ဒါအာကာရဗေဒမူရခြင်းလည်းမတူဘူးဟုတ်မလားအဲ့တော့ဖောင်းတာကလည်းယုတ်ပိန်တာကလည်းယုတ်ဘာလို့ယုတ်ခေါ်တာလဲရှုလိုက်တော့ပထမလေးအားလေးနည်းသေးတယ်နောက်လေးအားများနောက်တော့လေးအားဆုံးသွားအဖောင်းလေးတစ်ခုမှာအကျဉ်းစာဥပထီပင်ဖြစ်ဒီပြက်နေအပြင်သုံးပိုင်းပိုင်းကြည့်လိုက်ရင်ဖောင်းစာဖောင်းလေဖောင်းစုံဖောင်းစာနဲ့ဖောင်းလေတူလားဖောင်းလေနဲ့ဖောင်းစုံရောမတူဘူးဟုတ်ပလားအေးအဲ့ဒါနောက်ပိန်စာပိန်လေပိန်စုံနဲ့ဟောဖောင်းပြီးတော့လဲပိန်သွားတာပဲတစ်စက္ကန့်တစ်မိနစ်ဆိုင်းမနေဘူးရက်ထားလို့အောင့်ထားလို့ရတာလားရဘူးအဲ့မှာလဲပိန်စာပိန်လေပိန်စုံတူရလားဟောမတူဘူးဗျာအဲ့ဒါရုပ်ပတိရူပဖောက်ပြန်တဲ့ယုတ်တရားလို့စာကပြောတယ်ဖောက်ပြန်တဲ့ဆိုတာဘာလဲအရာစကားနဲ့ပြောရင်အရင်နဲ့မတူတာပဲဖောက်ပြန်တဲ့ဆိုတာဘာလဲအေးဒါကြောင့်ဖောင်းစားကဖောင်းလည်းနဲ့မတူတော့ဘူးဖောင်းလည်းရောက်တော့ဖောင်းဆုံးနဲ့မတူတော့ဘူးဟုတ်မလားပိန်စားပိန်လည်းပိန်ဆုံးပိန်စားနဲ့ပိန်လည်းတူသေးလားပိန်လည်းနဲ့ပိန်ဆုံးနဲ့ဖောင်းစားအဲ့ဒီလိုမတူဘူးလို့သိတာဒါရုပ်တရားကိုသိနေတာပဲဒါကြောင့်စုတိုက်ကြည့်နေတဲ့ပုဂ္ဂိုလ်အစာပြောက်အလဲပေါ်လဲပြောက်ဆုံးပေါ်ဖောင်းဆုံးပြောက်ပိန်စားပေါ်ပိန်စားပြောက်ပိန်လဲပေါ်ပိန်လဲပြောက်ပိန်ဆုံးပေါ်အဲ့လိုသိနေရင်တူသေးလားမတူရင်ဘာလို့ဒါရုပ်ကိုသိနေတာပဲရုပ်ပတိတိရူပဖောက်ပြန်နာ၏ဝါအရင်နဲ့မတူဟောအဲ့ဒါကိုသိနေတာဒါရုပ်တရားသိနေတာပဲဟ
ဟုတ်မလားဗျာပြီးတော့နန္တရားဆိုတော့ခင်ဗျားတို့ကျတို့ကဖောင်းနေပိန်နေမှတ်တော့မှန်ရင်မှတ်တာစိတ်ကလေးကတဘူတစ်ပါးလွင့်သွားပြီးတော့ဝိကိရจิตဝိဒာจิตနိပါဒနာတိလွင့်နာကိုလွင့်တယ်လို့ပြန်ရှုဆရာသမားရောသုံးဖို့မဟာသတိပ္ပံဥပရိစိကံအယဝိပဿနာပေါင်းအယလွင့်တဲ့စိတ်ကလေးကိုလွင့်တယ်လို့သူများထံငါးချက်ချီတော့ဘယ်လောက်ပြန်ပေးရ30ချီတော့အဲ့ဒါလိုပဲလွင့်သွားတယ်ဆိုတာရှုမှတ်ရမယ်အချိန်ကလေးမှာဘေးလွင့်သွားတော့သူ့မှာအချီတင်သွားလို့အဲ့ဒီအချီပြန်ဆက်တယ်ဆိုတဲ့ပုံစံလွင့်တယ်လို့မှတ်တယ်ဟောအဲ့ဒီလိုမှတ်တဲ့အခါကျတော့မှပြီးတော့ဖောင်းတာပိန်တာပြန်ကောက်ဟောတော့ကြစိတ်ကလေးကလွင့်သွားဖောင်းတာပိန်နဲ့ပြန်ကောက်အဲ့တော့ကယောဂီကအလိုလိုအလောက်ကပေးတဲ့အသိဉာဏ်ပေါ်လာတယ်ဩစိတ်လွင့်နေလုံးနဲ့ဖောင်းတာပိန်တာကရှိမှာပဲမရှိပြီဘူးလားဒါပေမဲ့သိလားဘာလို့လို့လွင့်နေလို့နောက်ပြီးတော့မှဖောင်းတဲ့ပိန်နဲ့ပြန်ကတ်တော့သိလာဩစိတ်ကတခြားအသိကဖောင်းပိန်ကတခြားပါလားလို့မသိဘူးလားအဲ့ဒါပဲဒါကြောင့်စိတ်လွင့်နာကိုမှတ်နိုင်မှယုံနာကွဲတယ်ဖောင်းနာကယုတ်တရားဖောင်းနေသိတာနန္တရားပိန်နာကယုတ်တရားပိန်နေသိတာနန္တရားတဲ့ဖောင်းနာနဲ့အသိပိန်နာနဲ့အသိတူတော့ဟုတ်ရဲ့မဟုတ်ဘူးတစ်ခုစီဖြစ်နေတယ်ဖောင်းနာကနာယနဲ့တူတယ်ဟောပိန်နာကနာယနဲ့တူတယ်ဖောင်းနေပိန်နေသိနေတာကရှုံကလေးနဲ့တူတယ်ရှုံကလေးကနာယကိုပြေးပြီးတကားလာကတ်နေတယ်လို့သိစိတ်ကလေးကမခါယုံစီပြေးပြီးတကားလာကတ်နေတယ်မှန်ရလားအေးအဲ့လိုကိုသိတည်သွားတဲ့အခါကျတော့မှဩဖောင်းနာကလည်းအသိနာပိန်နာကလည်းသိနာအဲ့ဒီနာနှစ်ခုကလည်းပဲတူရဲ့လားဖောင်းနာသိတဲ့ကခုနကပြောမြင့်လာတာမောက်လာတာဆူလာတာဝတ်စားတာဝတ်စားတင်းသွားတာပိန်နာသိနေတာကတ်သွားတာရှက်သွားတာရော့သွားတာပိန်သွားတာအဲ့ဒီအသိနှစ်ခုမတူလို့နမတိတိနာမဟောနမတိညွတ်တိုင်ကိုင်းနိုင်ဆိုင်နိုင်ရောက်တိုင်ဣတိထို့ကြောင့်နာမနံခေါ်သည်အာယုရှိရာရောက်တတ်သောကြောင့်နံခေါ်တယ်အာယုရှိရာရောက်တတ်လို့ပါလေအဲ့ဒါကတော့စာပြောပါတို့ယောဂီများကဘောင်းနဲ့ပိန်နဲ့စိုက်မှနေတော့ခုတ်ကလေးကတင်းလာတော့စိတ်ကလေးကဘယ်ရောက်သွားတင်းတဲ့ခုတ်ကလေးပေါ်ရောက်သွားပြီဟောခြေမြက်ကြီးလေးကထုံလာတော့ဘယ်ရောက်သွားတော့ခြေမြက်စီရောက်သွားတယ်အဲ့ဒါအာယုရှိရာရောက်တတ်သောကြောင့်နာဒါကိုစားလို့ကိုင်းတယ်ညွတ်တယ်လို့သုံးထားတာဟုတ်ပလားအေးအဲ့ဒါကြောင့်သူ့သဘောအနေအပြင်သိရတယ်ဒါကြောင့်မမြဲရှင်ရဲ့သဘောပဲဉာဏ်တည်းရှင်းတော့သည်တဲ့ဟောဖြစ်ခိုက်ရှုမှတ်တဲ့အခါကျတော့မမြဲတာရှင်းရတာသဘောတရားများပဲငါကောင်းသူကောင်းမဟုတ်ဘူးယောက်ျားမိန်းမသက်ဝင်လိုက်ပြလူနာပြမသတ္တဝါမဟုတ်ဘူးလို့သဘောတရားများမသိရဘူးလားအေးသိရတယ်ကြိုက်ဖောင်းတာပိန်တာလေးဆိုရင်ကြည့်လိုက်ဗျာဘုန်းကြီးတို့သိပ္ပံရှုတော်ရုပ်မြင်ဝါဒနေအပြင်ကြည့်တဲ့အဖျားလေးပုံမုံကြီးစစ်တင်လိုက်ရင်ကြားနေသလားအဖျားလေးကလည်းချွန်ညွန်မြလေးမဟုတ်လားတင်ကြရကလက်ပါရလားမုံကြီးစိတ်ကရောအလေးချိန်ဝိတ်ရှိရလားမရှိတော့တင်လိုက်တိုင်းကြားလိုက်တိုင်းတင်လိုက်တိုင်းကြားလိုက်တိုင်းမှမဟုတ်လားအေးဒါကြောင့်အခုလဲဖောင်းနာမှာတော့ဖောင်းစားပြောင်းတော့ဖောင်းလဲပေါ်ဖောင်းလဲပြောင်းဖောင်းစုံပေါ်ဖောင်းစုံပြောင်းပိန်စားပေါ်ပိန်စားပြောင်းပိန်လဲပေါ်ပိန်လဲပြောင်းပိန်စုံပေါ်ပိန်စုံပြောင်းဖောင်းစားပေါ်ဟုတ်လားဗျာအေးအဲ့ဒါယုံနာလေးတွေကရှက်နွယ်ပြီးတော့ဒလက်လဲတဲ့ကဲ့သို့အမြဲမတည်ပဲဖြစ်နေတာလေးတွေဟာမှလိုက်တိုင်းပြောက်လိုက်တိုင်းသင်္ဃာရုပ္ပကညာရောက်တော့ပိုးပြီးတော့သိတာတာပေါ့သာနာပညာတွေကမလို့ရိတ်ကနေပေါ်ရိတ်ကနေပြောက်ရိတ်ကနေပေါ်ရိတ်ကနေပြောက်ရိတ်ကနေပေါ်ရိတ်ကနေပြောက်ဟောအဲ့တော့ပုဂ္ဂိုလ်တ attva သူငါတော်ဘာယောက်ျားမိန်းမသက်ဝင်လိုက်ပြလူနာပြမတ attva အကောင်အထက်သာဏံတရားပညာတွေရှိသေးလားပရမတ်ထင်တယ်ပရမတ်ထင်တယ်ဆိုတာဒါဖြစ်မှုသဘောပြမှုသဘောပေါ်မှုသဘောပြောင်းမှုသဘောအရာစကားပြောရင်ရိတ်ကနေဆိုတဲ့သဘောလေးဒါသိသွားတယ်ဒါကြောင့်ဖြစ်ခိုက်မှတ်ရှုယုံနာစုဆွဲမှုကင်းပြောက်သည်မမြဲရှင်းရဲ့သဘောပဲဉာဏ်တဲ့ရှင်းတော့သည်တဲ့ဟောနောက်ကြတော့တဖြည်းဖြည်းဒီမှတ်နေရတာကသူကရှင်းရဲ့လို့ထင်လာတာဒါကုန်းလာလို့ရှင်းရဲ့မျိုးမဟုတ်ဒီယုံနာရှိလို့ဒါလေးကိုမှတ်နေရတာအဲ့ဒီကနေပြီးတော့အကျဉ်းစားကနေအနုစားထိပေါ့ဗျာယုံနာရှိလို့ရေချွမျက်နာတဲ့သပင်းတို့ကောင်းပြီဟောစားလဲချင်းချင်းငယ်ဆိုမညာလည်းစောင်းမြောင်းချွပြုတ်ပြင်းအိုနာသိနေရတာယုံနာမရှိအဲ့ဒါတွေမရှိဘူးအဲ့ဒါတွေတဲ့ပိုး၍အခုဖြစ်လိုက်တယ်မှပေါ်လိုက်ပြောက်လိုက်တိုင်းမှဒီလိုမှတ်သိနေရတာလေယုံနာညာဩယုံနာဒီကြောက်เสียပါလားလို့ဘုန်းကြီးတို့တရားတော်မှာများမှာအသိဉာဏ်ထင်လာနိုင်တယ်ဟုတ်မလားအေးအဲ့ဒီလိုအသိဉာဏ်ထင်လာတဲ့အချိန်ကာလမှာဘုန်းကြီးတို့တရားတော်မှာတို့လိုချင်တဲ့မဲ့ဖို့နိဗ္ဗာန်ရမယ်ဗျာဒါကြောင့်ဖြစ်ခိုက်မှတ်ရှုယုံနာစုဆွဲမှုကင်းပြောက်သည်တဲ့မမြဲရှင်းရဲ့သဘောပဲဉာဏ်တဲ့ရှင်းတော်သည်ခုနကအဖျားပေါ်မုံကြီးစိတ်တင်းတော့
တင်လိုက်တိုင်းကြားလိုက်တိုင်းတင်လိုက်တိုင်းကြားလိုက်တိုင်းအဲ့ဒါအနိစ္စလက္ခဏာတင်တာပဲဒါကြောင့်တရားစစ်စစ်မင်းများတဲ့အခါဖောင်းစီစီပိုင်ပိုင်အုံအုံထိုင်းထိုင်းနေတာအခုတော့ကိုတော့တရားကြီးကြာကုန်ပြီထင်ပါရဲ့နောက်ချိကြကြိုင်ပြီးရေထဲပြည့်ရတယ်လို့ပါပဲလားဒါယောဂီကသူအုတ်ခဲကြိုင်တော့လည်းကြိုင်တာပဲနောက်ချိကြကြိုင်တော့လည်းကြိုင်တာပဲဟိုးတမ်းများကြီးပြစ်လိုက်တော့လည်းပြစ်တာပဲရေထဲပြစ်တော့လည်းဘာထူးသေးတော့ကြိုင်ချင်းကလေးကပြစ်ချင်းကလေးကအလုပ်ဟာအတူတူပဲမဟုတ်လားသို့တော့ယောဂီမှာညံကွာလာတယ်တဲ့ဟောအဲ့ဒီလိုပေါ်ပေါ်ပါပါလင်းလင်းမြများလေးဖြစ်လာတာဒါအနိစ္စလက္ခဏာထင်မှုရဆိုပြီးတော့အာဟုမြောက်ပင်ပေးတာပဲအဲ့ဒီကနေနောက်ပိုင်းကျတော့သင်္ဃာရုပ္ပကညာတို့ကြတော့ဘာဖြစ်တုံးများအမြန်ယထာကြီးစီးသွားတယ်ရေကနေရှိကနေရေကနေပဲတစ်ပင်တော့လမ်းမြင်လိုက်တာပဲဟာဒါဓမ္မပင်မဲ့ကိုယ်ပင်မဲ့လို့သိရတာအေးအပင်တော့ပင်မသိတယ်အခုလည်းပဲသူဖြစ်မှုသဘောပြည့်မှုသဘောလေးလားသူကယုံနာရှိသိသွားတာပုဂ္ဂိုလ်တ attva သူငါတော့ဘာယောက်ျားမိန်းမမရှိဘူးဟုတ်မလားဒါကြောင့်ကြာရှိစွာလဲခိုင်မြဲသူတီရာလေသာ၍သိမ်မွေ့လေသည်အာယုန်တစ်ပါးပြန်သွားကင်းသည်တဲ့ဟောဘေးလည်းမရောက်တော့သူကဒီပေါ်မှာစိတ်ကလေးကကပ်ပြီးတော့တခါတဲ့ခုနကယထာကြီးခုတ်တယ်လို့ဂျုံဂျုံကြဲကြဲဂျုံဂျုံကြဲကြဲလဲဖောင်းလိုက်ပိမ့်လိုက်ဖောင်းနေပိမ့်နေတခါတည်းတဲတောင်မထက်နဲ့ဖောင်းပိမ့်ဖောင်းပိမ့်တခါတည်းလှုပ်လှုပ်လှုပ်ခါတည်းတီခါတည်းကြတော့မြန်လောအကျစိတ်ဆိုင်ပဲကြည့်နေရတော့ဟုတ်ပါလားဗျာအေးအဲ့လိုဆိုပြီးတော့သွားတာဒါကြောင့်အာယုန်တစ်ပါးစိတ်ကလည်းမရောက်ဘူးတဲ့ဟောအဲ့ဒီချိန်မှာယောဂီဟာဘာဖြစ်လာလဲဆိုရင်ဘုန်းကြီးတို့ကဓမ္မများကြောက်နေတဲ့ချင်းကင်းရှင်ပေသည်ကြောက်เสียနေတဲ့เสียတဲ့ဟောဘာပြောလို့မှသူမှဘာတွေးလို့မှမဖြုံတော့ဘူးယောဂတီးပြီးတော့နေတာဟောအေးကြောက်နေတဲ့ချင်းကင်းရှင်ပေသည်ချမ်းသာဆင်းရဲရှုမြဲတူညီတဲ့ဟောချမ်းသာပဲတွေ့ဆင်းရဲပဲတွေ့သူကသဘောမှန်သိထားတာကိုအဖျားဘုံမုံကြီးစိတ်တင်းတယ်လို့ပေါ်ပြီးတော့ပျောက်ဖြစ်ပြီးတော့ပြက်ဒီတဘောမှလည်းသိနေသူ့မှာဆွဲလန်းစရာตายာစရာမဲမော့စရာရှိသေးလားရှိဘူးဘာမှဖြစ်ဖြစ်မြေကြီးပေါ်ဘာတွေပဲသုံးမြေကြီးကပြုံညင်ရဲ့ခြင်းမရှိဘူးမိထဲမှာပါရီထဲတဲ့ကောင်းနာထဲတဲ့မကောင်းနာထဲတဲ့မိကပြုံညင်ရဲ့ခြင်းရှိသလားလေထဲမှာကောင်းတာတွေမကောင်းတာတွေလွှင့်အဲ့ဒီလေကပြုံညင်ရဲ့ခြင်းရှိသလားအဲ့လိုပဲယောဂီမှာလည်းပဲချမ်းသာဖြစ်ဖြစ်ဆင်းရဲဖြစ်ဖြစ်ပေါ်ပြီးတော့ပျောက်တာပဲဆိုပြီးတော့အဲ့လိုပဲသူကမတုံမလို့ဖြစ်နေဒီအချိန်မှာယောဂီဘလို့ဝမ်းသာကြရပြောလို့မတုံလို့ဘူးဘလောက်ကြောင်းလာကြရပြောလို့တော့လေမတုံလို့ဘူးတဲ့သူ့လိုလိုအလိုက်တင်ဆိုပြီးမှတ်နေတာတဲ့ဟောဒါကြောင့်ချမ်းသာဆင်းရဲရွှင်မြဲတူညီတဲ့ကြောင်းညာမပြုတ်မရှုလွယ်သည်ပရမမတ္တတုံးကတော့တဏှင်တဘိုးဆိုပြီးတော့အမတ်ခအာယုမတင်းတင်နေလေရတာတခါတည်းဟာဗါတဲ့ခတ်ကွင်းပြင်တာနဲ့ရွာတိကြီးရောက်ဆိုလို့ယောဂီကအဲ့ဒီလွင့်တဲ့စိတ်နဲ့အမတ်ခအာယုမတင်းနေတာနဲ့နာယီပြည့်သွားတယ်ဟုတ်မလားအေးအခုသင်္ဃာရုပ္ပကညာရင်အဲ့လိုမဟုတ်တယ်လိုက်ပြီဆိုတာသူဘာသူတက်အော်တိုမက်တစ်လို့ပဲခါတယ်အမခိုင်အောင်လေးလည်းအရန်သင့်ပေါ်လာမတိစိတ်ကလည်းအရန်သင့်ဆိုပြီးတော့ဆက်မြချုပ်တဲ့အခါအောက်ကအချီနဲ့အပေါ်အချီတွဲပြီးတော့သွားတယ်လို့ပဲဗျာဟုတ်မလားအေးအဲ့ဒါကြောင်းညာမပြုမရှုလွယ်သည်တဲ့ဗျာဒီသဘောလက္ခဏာတွေကိုသူ့ဘာသူမှတ်တိုင်လေးတွေရှိနေတော့ဘုန်းကြီးတို့ကဒါတွေ့အောင်သွားရုံမှာပဲသွားဆိုတာအလုံးလုံးတာရှုမှတ်တာပဲဟုတ်ပါလားအေးဒါပေမဲ့အဲ့ဒါလိုအလုံးလို့ရှုမှတ်တာအကောင်းဆုံးပူဇော်ခြင်းပါပဲဒီတော့တွေမဲ့ဘဲကဝေပူဇာအာမိတာပူဇာဓမ္မပူဇာတိခြေသာလိုလောကမှာပူဇော်ခြင်းနှမျိုးရှိတဲ့နမတိပစ္စည်းဖြင့်အာမိတာဆိုတဲ့ပစ္စည်းဖြင့်ပူဇော်တာတစ်မျိုးနံပါတ်နဲ့ဓမ္မဆိုတဲ့တရားဖြင့်ပူဇော်တာတစ်မျိုးပူဇော်ခြင်းဘယ်နှမျိုးပါဠိလိုအာမိတပူဇာဓမ္မပူဇာမြန်မာလိုပစ္စည်းနဲ့ပူဇော်တာတရားနဲ့ပူဇော်တာဘာနဲ့အဲ့ဒီနှစ်ခုဘယ်ဟာကသာတယ်လဲဆိုတော့ဧတတကံဘိကဝေယရိရံဓမ္မပူဇာဘိကဝေခြေသာတို့ယရိဒာယာယံဓမ္မပူဇာခြင်းတရားနဲ့ပူဇော်ခြင်းသည်အတ္တိရှိဧတံဧသာအဲ့ဒီလိုတရားနဲ့ပူဇော်ခြင်းသည်အခံအခကောင်းစွာမသွေဘယ်ဟာမှမတုပနိုင်တဲ့အတုလအများဆုံးအထွန်းဆုံးအမြင့်ဆုံးမှန်လှပါပေတည်းဆိုလိုက်ဆုံးမနာယူလူရန်မူပူဇော်ခေါ်ရသည်ဆုံးမနာယူလူရန်မူပူဇော်ခေါ်ရသည်ပါတယ်တော့
ဆုံးမနာယူလူရန်မူပူဇော်ခေါ်ရသည်ဆုံးမနာယူလူရန်မူပူဇော်ခေါ်ရသည်မှတ်မိဗလားဆုံးမကိုနာယူလဲဆိုတာတရားနဲ့ပူဇော်တာဆုံးမကိုနာယူလဲဆိုတာလူရန်မူဆိုတာကပစ္စည်းနဲ့ထောက်ပင်လူရန်တာကပစ္စည်းနဲ့ပူဇော်တာအဲ့ဒီနှမျိုးတွင်ဆိုတရားဖြင့်သာပူဇော်တာလွန်စွာမြတ်ဆုံးမည်တရားဖြင့်သာပူဇော်တာလွန်စွာမြတ်ဆုံးမည်ဗါတယ်ဗျာတရားဖြင့်သာပူဇော်တာလွန်စွာမြတ်ဆုံးမည်တရားဖြင့်သာပူဇော်တာလွန်စွာမြတ်ဆုံးမည်မှတ်မိဗလားဒါပြင်ပစ္စည်းနဲ့ပူဇော်တာတရားနဲ့ပူဇော်တာဘယ်ဟာကမြတ်ဘုန်းကြီးမေးလို့မျက်နှာကောင်းရအောင်ဖြေတာလားစိတ်ကြိုက်ဖြေတာလားလိန်တဲ့လူကြိမ်လိုက်မှာနော်ဟမ်ငငယ်ရွယ်ရွယ်နဲ့သွားကြိုးပါစေလို့ဟောဒီပရိသတ်ဘုန်းကြီးတို့အပေါ်မှာသင်္ကန်းတစ်စုံစီနဲ့ပူဇော်ရင်ပြုံးနေမှာပါတရားနဲ့15ရက်တလားအထုတ်ရလို့မလူရရင်လူတော့လူကျင်တာမလူရလို့သူမဲ့မဲ့ကြီးသွားတာအဲ့ဒါဟုတ်သေးဘူးနော်လောကရုပ်ဝါဒတဏီသိပ္ပံဆိုတာရုပ်မြင်ဝါဒအဲ့ဒါလွှမ်းမိုးနေတော့ကလူတွေကပစ္စည်းလေးပါးနဲ့အလုတ်ကြိုက်ပြီးမှပဲအဲ့ဒါပူဇော်တယ်လို့ထင်တာလောကဟိုသကပုံလေးနဲ့ခြိတာပဲမုံပေးတဲ့ဘုန်းကြီးစာတတ်တယ်ဘာလဲတော့ကိုယ်မုံပေးတဲ့ဘုန်းကြီးစာတတ်တာပဲဒီပြင်ပညာတွေပါနေသင်ပြတရားတွေပါနေဟောပြဘလားဟောပြဂိမ်းမဆိုင်ဘူးမုံပေးတဲ့ဘုန်းကြီးလောက်ဂိမ်းမဆိုင်အဲ့ဒါဟာပစ္စည်းဖြင့်ပူဇော်တာကိုအလေးပေးကြအမှန်ကတရားနဲ့ပူဇော်တာကိုအလေးပေးရဘာနဲ့ပူဇော်တာအလေးပေးရဒါကြောင့်ဘုန်းကြီးတို့မြတ်စွာဘုရားကိုရောမြတ်ကြီးပြိဋိဘံစမ်းမယ်သူလည်းယုံနဲ့နံကိုကြိုတင်ပြီးတကလားပြိဋိဘံစမ်းမယ်အကြောင်း3-4လောက်ကကြီးညာချက်ထုတ်လိုက်တယ်မဟုတ်လားအဲဒီလိုကြီးညာချက်ထုတ်လိုက်တဲ့အချိန်ကာလပုထုဇဉ်ဆိုတဲ့ပုဂ္ဂိုလ်များကရွှေတော်ကြီးလဲကပြိုသလိုအဓိပတိဖေယလူနာဥခိုက်ပူဇော်တိုက်တိအမြတ်ဆုံးဘုရားပြိဋိဘံစံတော့မှာပါလားဒီတော့ဂုံနဲ့တရားလက်ပဲအောင်တို့ဘယ်လိုမြတ်ဇာပနာဘွယ်ကြီးဝှဲချီဆင်လာရပါလိမ့်မလဲဘယ်ကိုယ်တော်ကဘယ်မြို့သွားဘယ်မင်းနေတာအကြောင်းကြားဘယ်တတိဘယ်ကျွဲကဘုရားကိုယူသေးလေးသားတဲ့အဲ့ဒီထအရောက်သွားဟုတ်ပါလားဗျာပြီးတော့မန္လာမင်းတို့ရဲ့အငင်းရေကိုပင်မင်းဆုံးမှာအလောင်းတော်ရုပ်ကလမုတ်အထထနဲ့ဘယ်လိုလျော်ကံသင့်မြအောင်တို့လှုပ်ကြမယ်အဲ့ဒါဒီနဲ့ဆိုပြီးတော့တခါတည်းအဆိုးတွေတင်သွင်းလိုက်ကြကြံကြံနေပြုလိုက်ကြထောက်ခံလိုက်ကြဆုံးဖြတ်ချက်ချလိုက်ကြဟုတ်လားအဲ့လိုနဲ့နေလိုက်တဲ့အခါမှာကိုရော3ပါကိုရောဘယ်နှပါဟိုမှာတော့တပါးစီပြပါတယ်ဘုန်းကြီးကပေါင်းပြောတာအတ္တတထယဟံဓမ္မာရမယဟံတိတ်တယဟံဘယ်သူတွေပါလဲဒီလောက်များသိတော့ကိုတော့ပလင်မော်ကဆွဲချပြီးအဲ့ဒီပေါ်တက်ထိုင်မှာမဟုတ်လားအတ္တဓာထယဟံဗါတယ်ဓမ္မာရာမယဟံတိတ်တယဟံအတ္တဓာထယဟံဓမ္မာရာမယဟံတိတ်တယဟံယဟန်3ပါးဘာလို့နေတော့ဆိုတရားအထုတ်မြတ်စွာဘုရားတဆူပွင့်မို့ဆိုတာ4သင်္ချေနဲ့ကမ္ဘာတသိန်းနဲ့ဟောအင်မတန်မှတွေ့ရဖို့မခဲရင်ဘူးလားခင်ဗျားတို့အခုခေတ်ကတော့ပေါ်ပါတယ်ဘုရားတွေဒီเจ้าနေမပြောသေးပါဘူးလောကမှာဘာသာရေး AIDS ယောဂဆိုတာတွေသိပ်များနေတယ်ခုကအာတာဆင်းတာကို AIDS ယောဂခေါ်တယ်လို့ဘာသာရေးမှာလည်းခုကအားတွေသိပ်ချဆင်းနေကြတယ်ဒါဒီတနိုင်ငံလုံးဘုန်းကြီးတို့လှဲ့ဩနေကြဘယ်တော့ထိပြီးတော့ကိုတော့အဋ္ဌံဝင်ရမယ်တော့မသိဘူးနော်အဲ့ဒါပဲရိုးတန်အနေအပြင်ဖရာကိုဘုန်းကြီးတို့ကဒီဖရာရုပ်ပင်ကိုကြည့်ရှုဖူးမြော်နေဖို့မဟုတ်ဘူးသူဟောတဲ့တရားကိုလက်တွေ့ရအောင်ကျင့်သုံးဖို့အခုတော့မဟုတ်ဘူးခင်ဗျားတို့ကအားရှိလူစုပိုက်ဆာစုပြီးလာတကိုးကြီးဖရာတွေလျှောက်ဖူးရအောင်ဒီတော့တကိုးကြီးဖရာတွေသွားဖို့တော့ကိုမျိုးကိုရွာကဖရာတွေကတကိုးမရှိတော့ဘူးလားကဲဟုတ်ပလားအဲ့ဒါတွေပဲဒါတွေကိုလူတွေကအဟုတ်ထင်ပြီးတော့သတင်းစာတွေကရော
လူတွေကရောတခါတည်းခင်ဗျားတို့ယောဂီရီခေါ်တွေလည်းဒီတိုင်းပဲနဲ့တရားအထုတ်ပြီးရင်လည်းလားတဲ့တို့အပေါင်းအသင်းတို့တထွေသွားကြမယ်လေဟိုကိုတဲ့ဟုတ်မလားဘယ်ကိုလို့တော့ပြောပါဟိုကိုပြောမှာလားဟုတ်မလားအဲ့ဒါဒီပဲခင်ဗျားတို့ကမလေးတရားရွှေဝလန်းအနာတ္တဆိုသလိုပေါ်တဲ့တရားအထုတ်ပြီးတော့တဲ့ဖရာဖူးခြင်းနဲ့အနာကိုမလို့တဲ့ကြိုက်ပြောမယ်အခုခေတ်သွားနေရတဲ့ဖရာဘူးကအိမ်ကထွက်တဲ့ရောက်တရရပေါက်တခရကြီးပြောတာဖရာထိပဲဖရာထိပဲဘယ်သူမှအရဟံကုံတော့ရွတ်သွားတယ်လို့မရှိဘူးကားလေးပါလိမ့်တော့မလေးတော့ဘုရားပြီးတော့လေကောင်းမကြီးဘယ်လိုပဲပညာပဲပြောချင်ရလျှောက်ပြောတာဖရာကြီးရောက်တော့အဲ့ဒါဖင်မှုတောင်းလေးထောင်ဥသုံးငိမ်ချပြီးတော့ဟိုဟာဒီဟာကြည်စားကျင်တာဝယ်စားအပြန်လဲအိမ်ရောက်ပြီးတော့ပေါက်တခရကြီးလျှောက်ပြောတာဘယ်သူမှဘုရားကုံတရားကုံသံဃာကုံမပဘူးပြီးတော့ဇကကောင်းလွှတ်လိုက်သေးတယ်အမလေးအယကရုတ်ရေတကိုးကြီးဘုရားတွေဖူးလာတာသာဓုပဲခေါ်ကြပြီတော့ခေါ်လဲရသာဓုကြီးအတိတ်ပဲမရှိအလုတ်တွေကိုလုံနေပြီးတော့အတန်ကောင်းလွင့်နေကြတယ်သူတို့ဟာပဲတခါတည်းထိတ်စီးကနာမည်ယူနေကြတယ်တချို့ကပြောသေးတယ်မလေးကျမတို့လေးတဲ့ဘယ်ကိုတဲ့ဘယ်နှခေါက်ရောက်ခဲ့ပြီတော့10ခေါက်ရောက်ခဲ့တော့ဘာထူးဘာမှမထူးဒါပဲပြိတ္တာပြီးတကိုးကြီးဘုရားနဲ့ကိုရွာကိုမျိုးကိုစီရကိုเจ้าကဘုရားတကူးမရှိရရောက်တာကိုသာဘုရားဆိုရင်အပြန်ဝင်မခံဘူးခြေထောက်နဲ့ဇုံပြစ်ကန်နဲ့မှတ်ထားအပေါ်မတက်နဲ့ဘယ်နဲ့ဗျာမဟုတ်တန်တရားတွေဘယ်သူမှဂုံတော်လဲပွားတာမဟုတ်ဘူးရောက်တရရပေါက်တကရလင်းချောင်းသားချောင်းမရချောင်းဟိုအချောင်းဒီအချောင်းပေါင်းပြောင်းထွေလာလျှောက်ပြောဘုရားရောက်ဖင်ပူတောင်းလေးနဲ့ဥသုံးချင်းချပြီးပြန်လာဖရာဘူးသွားတယ်အမဲကျမတို့တော့ဘယ်ကပြန်ဘာတောင်လောက်ခဲ့သေးတာတဲ့အင်းရလိမ့်မှပါကြီးရည်ချင်းနဲ့ကြည့်ခင်ရဲ့ဆိုတာလို့ပဲ။ဂိုင်းတော်ပါပြီမပြောတော့ပါဘူး။အခုရဟန်းတော်သုံးပါးကတော့ပြိဿကြီးဘုရားတဆူပွင့်မို့ဆိုတာ၄သိန်းချင်းနဲ့ကဘာတသိန်းစောင့်ရ။အဲ့ဒီဘုရားပွင့်မှလည်းဟောဒီဝိပဿနာအသိဉာဏ်နေရတယ်။ဘုရားပွင့်မှဘာရ။ဟုတ်တယ်ဘုရားမပွင့်မီကဘုန်းကြီးတို့ဒါနအရာပြိုင်ဆံမရှိအောင်ရှိခဲ့တာပဲ။ဒါနအတွက်ဘုရားပွင့်စရာလိုသေးလား။မလိုဘူးဌာနအတွက်သာဘုရားပွင့်ရင်အဲ့ဒီဘုရားသိက္ခာချသွားမှာပေါ့ပရိသတ်ရဲ့ရှင်းလေးပါသီလအတွက်ရောဘုရားပွင့်ကြလိုသေးလားဘုရားမပွင့်မီကသီလလုံငန်းနဲ့၅ပါးပစ္စတိထင်းကြီးနဲ့ဆယ်လီပိုင်ချသီလတွေမရှိဘူးလားရှိနေတယ်အဲ့ဒါခင်ဗျားတို့ဒီခေတ်ကလည်းအဲ့ဒီသီလကလည်း AID ဘာသာရေး AIDS သီလတွေပေါ်နေ၉ပါးသီလတဲ့သတ္တလွတ်သီလလာသေးတယ်ဟဲ့အဲ့ဒီကိုးပါးနဲ့တတ်တတ်လို့နောက်ကြမှာပြောဦးမယ်ခုမပြောသေးပါအင်္ဂလိပ်လိုနမာနုတရုတ်လိုလောင်ဆက်ဖြစ်နေပဲထားခဲ့မယ်နော်နမာနုဆိုတာနမူနာနမာနုဆိုတာလောင်ဆက်ဆိုတာလက်ဆောင်အခုအဲ့ဒါနမူနာနဲ့လက်ဆောင်ဖြစ်နေတာထားမှာနောက်ကြမှာတပြည့်ပြည့်ရှင်းပြမယ်ဘုန်းကြီးတို့စာပေထဲမှာမပါတဲ့ဟာတွေကိုခုခေတ်ကအသိအဆန်းလုံးလဲနေပြီးတော့မှပြောနေကြတာပြီးတော့ခုတ်ရတခြားခရောင်းတိုက်တခြားပါတခြားဆိုလားပြောလိုက်တော့ original မတွေကျမတို့က original မသုံးတာတဲ့ပေကြီး73 original ဓမ္မစကြာ original အနတ္တလက္ခဏာ original သတိပဋ္ဌာန် original အခုမဟုတ်မဒါရဏပရိတေသရိတာပါဠိပရိမိတကာလဘယ်ကလာတာတွေတို့ဖက်ဆက်တယ်အချို့ဥဝတ်တော့ဘုရားဒေသနာတော့ပါပါရဲ့အပြည့်စုံမဟုတ်ပါဘူးပြောတော့ original တဲ့ငေါနေနော်အကြည်နိုင်တာငရုတ်ဆုံနဲ့ထည့်ထောင်းရင်အေးအဲ့ဒါတွေဗျာပြီးတော့သတ်လွတ်စားတယ်တဲ့ဟောသတ်လွတ်စားတယ်ဆိုတာကလေဘုရားအာမဂန္ဓသဟောတာ42ကားထာနည်းနည်းမဟုတ်ဘူး42ကားထာအာမဂန္ဓမှာဟောတာရှင်းတော့ကဘုရားမပွင့်မီကယသိတယ်ဒါကတော့ဘုရားမပွင့်တော့နီးမှန်လမ်းမှန်ကမရသေးတော့ကိုထင်ရကိုကောင်းရဆိုပြီးလောက်ကြမှာကိုဗျအဲ့တော့ယသိတွေသတ်လွတ်စားတော်တွင်ကနေမြို့မှာလာချင်းစားမိဝဲသူတို့ကလည်းခုနအဲ့ဒါလောက်စားတာကိုအဲ့ဒီခေတ်နေတုန်းကဝိပဿနာမပေါ်သေးတော့သိဟုတ်နေတာပေါ့ဒကာတော်မတွေကလူလူလာလာမြတ်မြတ်နုနုကိုကိုကွယ်ကွယ်ပေါ့ဗျာအနောက်ကျဘုရားပွင့်လာရောဘုရားပွင့်လာတော့ဘုရားကမေဇိမပฏิပဒါသမ္မာဝါစာသမ္မာကမ္မနာသမ္မာជីဝသမ္မာဝါယမသမ္မာသတိသမ္မာသမာဓိသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပဒီမဲခင်၈ပါးဟာအမှန်ဆုံးပဲလို့ဘုရားပွင့်ကြတော့မျက်ကြည့်ပွင့်နားကြည့်သွားကြဒီတော့ခုနကယသိတွေလာတော့ဝှကြည်တန်းကြည်ပဲပြုတော့လိုက်လိုက်လဲမဟုတ်တော့ဒါတော့ယသိတွေကလည်းမေးတာဒကာဒကာမတို့ငကူဟာအဲ့ဒါတို့လာတော့ကသင်တို့သလုံးမဟုတ်ပါဘူးအခုကြတော့ကသင်တို့တည်းဘယ်လိုဖြစ်ကုန်ကြတာတော့မြတ်စွာဘုရားပေါ်လာပြီတဲ့ဘုရားပွင့်လာပြီဒါကြောင့်ရှင်ဘုရားတို့ဘောဝတရားကြည်အောင်တာတပည့်တို့ပြုတော့ပါတယ်တဲ့ငကူကလို့လိုက်လိုက်လဲမဟုတ်တော့ဘူး
Mizima Pratipada to the Alelama Megin Shipa to the Dia Horipia Polavi Holade Angadole Edipia Polango to a chin as some yonida vede todo the Kuro Mivia the Edipiaga Tadalo Sayela he Masau Masai Minuvia they Maho Diva Adijama Payadi Babio Bayaga Piopia Hala Tadalo Sabaye Lobadota Mohari Eda Misirago Sari Miani me Halavia Zanimia the Midana Siwa Yiri, Pony Messoye, Eraha, Kilidana, to Bioniraba, Latalo and Salo, and Nambo delum, Hobabu of Piaga, Miaji Biobia. Digi Manesija, Uluabio, Diluabio, Huabia, Diabia, Lubovia, Payabia, Netro, Kukura, and Dizumbo. Modogama, Alani, Chiluli, Vidamola, Eria Piana, Bido Margaret, Tadalo, Luano Tadalo, Lodaga, Loban, and Todana, Kuta, Dagumana, Lukuna, Dandumajibu, Sobiro, Lonely Giant, Patuman. Patuman Labrida. Tadalo Sara, a Pimasovu, Kudu Mayabu Sura, the Ripuba. Yoga Kenyan came and Nangauni Kong. Habala, Lady Bautam about her on Bioda Pubovia. No? Gradual era Lydia, Tuato, Deni Yadago. Adamola, Dia, Sagami, Awea Yogi, Twabi, Teddy Valley, Telaja, no? Tandalo Valley, Staja, Wigunjija, Tatara, Bo, Zeungana Jima, the Kiko. Kind of Vivia, Agu, Yahano, Tomagado, Payata Supremotra, Emedan Kayene, Dana, the Payapuenja, Malobu, Payama Buemiga, Dana Lunga, Shipita. Dila, the Payapuenja, Malobu, Payama Buemiga, Dila Lunga, Shipita. The matter, Paride Pario, Kono Poisona, Payama Buemiga, Shibida, Hadamola, and I can have yoga, Ehoba, Yogi, Nyanya Ekani Parile Valley, say Vela. Nimbiness and Nimbiness and Loja Omo. No? A little lady, Toro Quajara, bouncing Yabama, unlikely Shani. Bouncing up, I had Tamoji. I will weave out another about it. Any bouncing into the Tamuji Mother Hajianima, Camado, Agalia, Nyajara, Hulu, Lata, the Ogada, Mamamodo, Izana, Miashizo, Ogada, who are Ganga, Omarido, Ecomitine, do we? Yojima, Samilo Viola, Babimia de Viola Viola Babu. Ello lady, Ella, Aguga Lebe, Pony, Quajida, Bioam. Pe Bada Isa of Gila Gila, a huge bar. Paduvi Begada Yolo, Pali Yolo, Bido, Bibi Song Lemabu, Honaga Telo, Dinaga Delo, Odidia, Nyatiti, Bido Pony Digo, the car, Chingwe Motel did, Beseado Yesa. Chinaida, Father Nakudon looked. Habala, do another a day, Araha, Budo two, Kanyo Muraidomiatabe, a piece of the Lula Map, Guru Kamarua, Kajile Makanamu, Kajile Makanamu, Najile Makanamu, Lajile Makanamu, Gili so we don't lead on Aquajilo, Chibia, and Wibia, be of Hazim or what did happen. A Chinaita Hamala, Tia de Piano, Adas, and you swallow already, they miani, the Lula lecture being Tadana Querom and Ninesemakam. Sure that baby. Toboda Badaga level, take the book on Navi, Pure, Toro Quajabari. Amayana Buddha Badaga, Lekana, Hinua, Lamla, Islam, Lamla, Muslim, Christian, Balam, Lajina, La, the Bogam. Hadamola, Doma Yarana, Doma Biadi, Adanga, Kuwe, as a Shibida Sura, appear, Eddie de Pobiro, Bari say, Nogada, Kasi, was it. When you're English, look, you're a Nangaga Piana, Kuma. Bari say, Sura, Piri Siago. Nogada Sura. Kasai Sura Didi meaning of Kamado Yamamana name Kasai Sura Kaisia was a day. What is the two of Yoda? Every ball out of Venetia let Tuajibo Kanakandani Baunabi. For you know the Garamarula, Ona Simabira Kama, Kanani Mamaula. Venetia Pavana Tuda. Tua Alumayamala. Era Camaro, Ono Machida, and the Abia, the Garebe, Abinicia, Pelu Hodi, and in other Sunday, the other me more than love judge the a yin can be returning and you, a psha can be the era Payatuba. To be a Kaisagani Arab, to be only alone here. Don't believe that I think the walk on Millie Binicia, kind of say, you, Vanya, net to be louder.
ပြီးတော့တခါလဲမိုးကိုချက်တည်တဲ့ဘုရားအိမ်မောတင်တာမိကွင်းနေဆိုတော့ဘုရားကြီးညိုလို့ကိုးကွယ်တာလားမိကင်းဆောင်ခိုင်းတာတပင်းဆရာကြီးခိုင်းနေတာဟုတ်ပလားအေးကြောက်စင်းတို့အိမ်မှာတင်ထားရင်ခိုက်တယ်ဆိုတော့တို့ဘုရားဘလောက်သိခါကြတို့ကအကောင်းဆုံးအမွန်ဆုံးအမြတ်ဆုံးဆိုပြီးတော့ကိုယ်ကွယ်နေတဲ့ဘုရားကြောက်စင်းတို့လူကိုယ်ကွယ်ရင်ခိုက်တယ်ဆိုတော့ဘုရားကိုသိခါချရရောက်တာပဲပြီးတော့ဘုရားကိုရွှေသီးဆက်လက်လူပါငွေသီးဆက်လက်လူပါတဲ့တကယ်ရွှေသီးငွေသီးလူတာလားတော့မဟုတ်ဘူးဘိနေဆရာကြီးကလှဲ့ထုတ်လေဟာခင်ဗျားတို့ဗုဒ္ဓဘာသာဘုရားသဘောကောင်းပါလေဒါဘုန်းကြီးအတွင်းကပြောပြတာပါတို့အဓိပ္ပာယ်ကဒီတိုင်းပဲဆရာရဲ့တဲ့ရွှေသီးတက်လက်ထောင်ကျော်ပေးရတာကျမကအသက်50ရှိနေရွှေသီးအလက်50ဘယ်တက်နိုင်မှာတော့ဒီတော့ဘိနေဆရာပြောပြတယ်ခင်ဗျားတို့ဘုရားသဘောကောင်းပါလေတဲ့ကိစ္စမရှိပါဘူးတဲ့ဟောလေတဲ့စီကရက်ကကလရွှေလေးကိုတဲ့ဝချမ်းမြတ်တက်ပြီးတော့ဘုရားရှိသွားထောင်ထားလိုက်ပါဘာမှမပြောဘူးခင်ဗျားတို့ဘုရားအဲ့လိုလို့တော့အကုန်လုံးဘုရားရှိဘာတွေရောက်လာတော့အမိုက်တွေရောက်လာတာကိုယ်အိမ်ရှိမှအဲ့ဓာတွေများချကြည့်ဆဲလိုက်မဲ့ဖြစ်ချင်း32ကွက်ထာလာကုန်မယ်အောင်မေဘုရားရှိကြတော့အဲ့လိုသွားလို့တာဒုဘာသာကြည့်ဘယ်တော့ရုပ်ပြက်တော့သိခါမကြဘူးလားဒီတွေကအိန္ဒိယမောင်ကုန်ဝဲလာတဲ့နှာခေါင်းညုံကလမသူရတရီကဘုရားရှိသွားပြီးတော့ဘိဓိကသုံးပုံဆောင်မေတော်ကြီးဖြစ်လို့ပြဘိုးဘိုးအောင်ရောဘုံမင်းကောင်းရောရှင်မထီရောရခန်းစင်တောင်းရောအကုန်မယ်ဟုတ်တယ်မဟုတ်လားအေးမပြောချင်လို့ပါရွှေဘော်ကျွန်းတို့တာမင်ရတို့မပြောချင်လို့ပါအဲ့ဒါတွေပြောတာအေးအဲ့ဒါကိုယ်ကမှုဆိုင်ရာကိုယ့်ဘာကိုကြီးညိုတာကိုကြီးညိုပါမကြီးညိုဘူးလို့မတားမြစ်ပါဘူးကိုယ်ကမှုဘာသာရေးဆိုင်ရာအရာဆိုပြီးလူတွေကအဲ့ဒါတွေလှုပ်လာတော့ပြီးတော့သူတို့ကအဲ့ဒါနဲ့လက်မထောင်ပြီးကျမတို့ကဘယ်ကပြန်လာတာဘယ်လောက်နဲ့ဘယ်ပုဂ္ဂိုလ်ကြီးလဲဘယ်လိုရင်းတာအမလီအဲ့လိုကြီးလာတာကျမကတ်တဲ့ဆုံးမရောက်ရင်ကျမတို့အိမ်မှာကြီးရှင်နဲ့ကြီးခင်ရဲ့နော်အေးအဲ့ဒါတွေတော်တော်ခွာကြတယ်ကဲမပြောသေးပါဘူးနမနုနဲ့လောင်ဆက်ပဲထားကြပါစို့အဲ့တော့ဘုန်းကြီးတို့ငယ်စဉ်တောင်ကြီးကကြားဘူးတယ်ကိုရင်ကျောင်းသားဘဝတုန်းကရုပ်ရှင်အငိမ့်မောင်အငိမ့်နေစက်တွေကြည့်တော့ယူလူရှင်တော်တွေကပြောအမမင်းသဘောကောင်းတဲ့ဘဝတော့တို့အိမ်နာကမိကောင်းလိုက်တဲ့သဘောကလေးလေးရောက်အဖေမပေါ်ဘူးမောင်ကြီးတဲ့အခုလေတို့ဘုရားဘာသာကကောင်းလိုက်တဲ့သဘောတရားဘာပြောကောင်းမလို့ဖယားရှိအကုန်လုံးစုပ်ပြီးတော့ပေါ်စီကိုခတ်နေတာပဲဘုန်းကြီးတို့ကဘာသာရေးဝန်ဆောင်တူနေအပြင်အဲ့ဓာတွေကိုလည်းပဲရှုမြင်သုံးသပ်သင့်ပါတယ်။ကိုင်းရှင်းရှင်းလေးပြောမယ်။ဘုန်းကြီးကသင်္ကန်းဝတ်ကြည့်နေမိမတယောက်ဖက်နေရင်ခင်ဗျားတို့ဘာလုပ်မလဲ။ဘာလုပ်မလဲ။ရှင်းနိုင်ရင်တဏှာနဲ့ပြည့်မှန်ပရိသတ်။ဟုတ်တယ်မို့လား။ဘာမလို့တော့မတော်လို့မကောင်းလို့အခုတော့ဘုန်းကြီးတို့ကမြတ်စွာဘုရားရှိမှလှုပ်ချင်ရတယ်ခင်ဗျားတို့ထုကျင်တဲ့အလားတွေထုရှင်မုံရောကိုမုံရောပေးလိုက်တာကလည်းအောင်စုတောင်ဘုရားတဲ့စုတောင်မီဘုရားဝိဇ္ဇာမယဘုရားမနောမယဘုရားတဲ့ဒီဘေးဆရာတွေဘာတွေလောက်တိုင်းခံနေရတာကိုဘုန်းကြီးတို့ကဒီတိုင်းပဲလက်ပိုက်ကြည့်နေရမှာလား။ခိုင်ပြောရှင်းမလား။အဲ့ဒါတွေသိရေးကြည့်နေတယ်။အခုကအယွတ်အဖတ်နဲ့လောက်တင်ဆိုပြီးတော့ခုနကဘုရားအမျိုးမျိုးလေးနဲ့ပြောရရင်လည်းမကောင်းပါဘူးပရိသတ်ရဲ့။ဘုရားမိမလမျက်နာလေးတို့တခါလေပအိုလေးကနှီးပြီးနှုတ်ခမ်းလေးကိုတခါလေရစ်တွနေမှဆိုတော့မပြောချင်ပါဘူးဖက်နှံကြီးစိတ်ပုံအောင်လောက်တာ။ရဟန်းသံဃာတော်များရွှေငွေမဝေ့ရဘူးအဲ့ဒီဘုရားကိုခုခေတ်ကယရနာတွေအကုန်ဝတ်ပြီးတော့ဘိဓကသုံးဖို့သံဃာယနာတင်သံဃာယနာဝင်ကျမ်းနေတဲ့မပါတဲ့ဗါတဲ့ဇဗုပတိချွတ်ခမ်းတယ်ခမည်းတော်လှိမ့်ထုတ်လိုက်တာလဲအဟုတ်ထင်တာပဲခိုင်းပြီးရောသိသဘောမကောင်းနဲ့မိအေးနော်သိသဘောကောင်းမနေနဲ့တို့ဘာသာကြီးကသဘောကောင်းလုံးအာကြီးတဲ့ဟိုဟာလူပြောဘာဖရားနဲ့ညာဖရားနဲ့အသားလုံးလဲဖရားကြီးလုံးလဲဖရားတန်လုံးလဲဖရားလွတ်လုံးလဲဖရားဖရားဟာဒီဖရားပဲဒီဖရားရဲ့အစိုးအမိန့်ဘုန်းကြီးတို့တရားကျင့်ဖို့ပဲမဟုတ်ဘူးလားအခုအဲ့ဒါနဲ့မဟုတ်ဘူးဟိုလိုသီလိုရောင်30ဘဝဖြစ်တယ်ဘာဘဝလဲအေးရောင်30ဘဝကိုဖြစ်နေတယ်အဲ့ဒါဒီသတိထားကြတချို့နေမြင်နာမှာအောက်ကဖရားကိုလို့မျက်နာကတခြားပုဂ္ဂိုလ်ဖြစ်နေဒါလည်းဒုပရိသကြားမှာပါဟုတ်ပလားအဲ့ပြီးတော့အုံမဏိပါရမေဟုံဆိုတာကြည့်မြောက်ပိုင်းမဟာယာနကလာတာဘုန်းကြီးတို့ကဖယားအမေမကိုးကွယ်ဘူးဖယားအဖေမကိုးကွယ်ဘူးဖယားလောင်းမကိုးကွယ်ဘူးဘာကြောင့်မကိုးကွယ်တာလဲကိုးကွယ်ခြင်းကမထိုက်သေးဘူးလောဘဒေါသမောဟနဲ့သူ့လိုကိုယ်လိုပုထုဇဉ်ဘဝရှင်းလားတကယ်မဟာတက္ကရီတရား3ခုနဲ့ဆုံလာစား15ရက်ဘုရားဦးနေ့မနေ့ကြတော့သီလနဲ့ဒေါသမန္တမြကိုပယ်ထားတဲ့သမာဓိနဲ့လောဘမန္တမြကိုပယ်ထားတဲ့ပညာနဲ့မောဟမန္တမြကိုပယ်ထားလို့တကယ်အဓိပတိဘုရားဖြစ်ကိုးကွယ်တာကြောက်ဖြစ်တန်ဖြစ်တစ်သားဖြစ်ဘာဖြစ်ဘုရားဟာဘုရားပဲအခုတော့ခင်ဗျားတို့ခုနမဟုတ်ဘူးမိုးကိုချက်တည်တဲ့ဘုရားကမိကွင်းတယ်လက်လနဲ့ဘုရားကလာဘမှုနိလက်လာဘကောင်းတဲ့ကောင်းမကြီးပရိုမိုးရှင်းတက်တဲ့ဆိုတော့ဘုရားကိုကြီးညိုလို့ကိုးဝယ်တာလားတထောင်စားလုပ်ခိုင်းတာလားပြောဘလောက်ယုံညံ့သွားလဲသိခါကြသွားလဲအဲ့ဒါတွေသတိထားဒါကြောင့်ဒါနအတွက်ဘုရားပွင့်မလို့ဘူးသီလအတွက်ဓမ္မထအတွက်
ဝိပဿနာအတွက်သာလင်ဖျားပွင့်လို့ဝိပဿနာတရားအားထုတ်မှဒီဖျားပွင့်ညွတ်နှံ့မယ်ဆိုတာကိုဘုန်းကြီးတို့ပြိဿတူရှင်းတဲ့လူရင်းကိုသဘောပေါက်ပါဘုန်းကြီးကစဏိဒနာမည်ကတက်တိုးတယ်တူရှင်းတဲ့လူရင်းပဲပြောတတ်တယ်နော်အေးဒါကြောင့်အဲ့ဒီဘုရားပြိဋိဘသံဃာနီးခုနကအတ္တတထယဟဓမ္မရမယဒိဋ္ဌယဟနေလန်းငါလာကြိုးစားကြတာအစီဝေးဝဲမတက်ဘူးထောက်ခံစားမပေးဘူးအဆုံးဖြတ်ချက်အဆိုပြုချက်တွေမပြုဘူးနေလန်းငါလာသွားရင်ရရင်ထိုင်ရင်ချိန်နဲ့မြအာထုနေကြတော့ပုထုဇဉ်ယဟန်တွေကဘုရားကိုဂုံးတိုက်တယ်အဲ့ဒါဘောဗျကဒုံးကတိုက်လုပ်တယ်ဆိုတော့ကဒုံချင်းတိုက်တယ်အေးပုထုဇဉ်ယဟန်တွေကသူတို့ကလည်းတခါလေအစီဝေးလေးသွားဖာရင်ညာဒါနဲ့အချိန်ကိုမစားနဲ့မပေါက်နိုင်ဖြစ်ပြီးတော့နေအဲ့ဒါနဲ့မြတ်စွာဘုရားတဲ့ဟောဒီယဟန်သုံးပါးဟာအစီဝေးလည်းမတက်ဘူးအဆိုလည်းမပြုဘူးထောက်ခံခြင်းလည်းမပေးပါဘူးတပည့်တော်တို့ချစ်တယ်လို့ဘုရားကိုမချစ်ပါဘူးဒါနဲ့ဘုရားကရှေ့တော်ခေါ်စီခုနကယဟန်သုံးပါးရောက်လာချစ်သားတို့ငါဘုရားချစ်တယ်လို့သင်တို့မချစ်ကြဘူးလားအာချစ်ပါတော့ခေါ်ဘုရားတပည့်တော်တို့ချစ်တာကဒီလိုဘုရားတစုပွင့်မို့လေးလင်ချေကဘာတသိကာလမြတ်စောင့်စားရတယ်လေးသိချေကမတသိမှာလေးသိချေအတွင်းဘုရား12စုပဲပွင့်လေးသိချေအတွင်းဘုရားဘယ်နှစု12စုပဲပွင့်တသိချေအတွင်းက16စုတသိချေအတွင်းကအဲ့တော့လေးသိချေကဘာတသိဆိုတော့ဘယ်လောက်အမောင်တကဘာတသိက16စုလေးသိချေက12စုဆိုတော့ပေါင်းလိုက်တော့2ကျိတ်8စုဆိုတော့ဒါပဲဟုတ်ပလားလေးသိချေကဘာတသိမှာဘုရားပေါင်းဘယ်လောက်ပွင့်28ပါးလေးပွင့်တာဒါဖယားဖြစ်ဖို့ရခဲရင်လို့အဲ့ဒီဖယားသက်တော်ထင်ရှားကာလမှာတပည့်တော်တို့မက်တရားဖို့တရားနဲ့ပူဇော်ဖို့ကြိုးစားအထုတ်နေကြပါတယ်လို့ဖယားကိုလျှောက်တယ်အဲ့ဒီတော့မှဖယားကဝန်းတာဖယားသိလဲသိပါတယ်ပေါ်လွင်အောင်လို့သာခေါ်တယ်ယာသမယိသိနေဝါဒီသောအတ္တဓာတိနဝိယဘဝိတောဝတ္တိယာသာခြင်းပုဂ္ဂိုလ်အဝါခြင်းပုဂ္ဂိုလ်ဤတဏ္ဍာ၌မယိငါဖျားအပေါ်ဝဲသိနေောချစ်ခင်မြတ်နိုးခြင်းသည်သစေအတ္တိတကယ်လို့ရှိမဲ့ပဆိုရင်သောထုံငါဖျားကိုချစ်ပါတယ်ဆိုတဲ့ပုဂ္ဂိုလ်သည်အတ္တဓာတေနဝိယအတ္တဓာတယဟံငဲ့သို့၎င်းသုံးပါလုံးပေါင်းဓမ္မာရမောဝိယသဓမ္မာရမယငဲ့သို့၎င်းဒိဋ္ဌထေရဝိယသဒိဋ္ဌမတိကဲ့သို့၎င်းဝိတ္တဘဖြစ်ရမယ်ဖြစ်တဲ့အဲ့ဒီယဟန်သုံးပါဘာလုံးတရားအားထုတ်နေတယ်ဘာလုပ်နေတယ်အေးဒါကြောင့်ငါ့ကိုချစ်ပါနဲ့ဆိုတဲ့ပုဂ္ဂိုလ်ဟာအဲ့ဒီယဟန်သုံးပါလို့ဖြစ်ရမယ်တဲ့နောက်ကဆက်ပြောတယ်ယောဘိက္ခုဝဘိက္ခုနီဝဥပါဒကောဝဥပါမိကဝဓမ္မနုဓမ္မပฏิပန္နောဝိရတိသောဝမံပရမယမူစေတိယောဘိက္ခုဝါကျင်ဟံသည်၎င်းယာဘိက္ခုနီဝါကျင်ဟံမသည်၎င်းယောဥပါဒကောဝါကျင်အမျိုးသားယောက်ျားသည်၎င်းယာဥပါတိကဝါခြင်းမြို့သမီးမိမ့်မသည်၎င်းဓမ္မနုဓမ္မမတိပန္နောမလီတံဖူလီတံနိဗ္ဗာန်ဟုဆိုအပ်သောလောကုတ္တရာတရားကိုပါရကြောင်းကောင်းမြတ်သောဝိပဿနာအကျင့်မြတ်ကိုကျင့်၍နေသည်ဟောတိဖြစ်၏သောဝါထုတရားအကျင့်သုံးနေသောပုဂ္ဂိုလ်သည်သာလင်မှာငါဘုရားကိုပရမယအမြတ်ဆုံးဖြစ်သောပူဇာယပူဇော်ခြင်းဖြင့်ပူဇေတိကောင်းစွာမသွေပူဇော်သည်မိပါပေတည်းကိုင်းဆိုနိဗ္ဗာန်ပြည်ကြီးစံနိမြတ်ရှင်နတ်များကိုယောပူဇော်ရာမြင်ပစ္စည်းဖြင့်သောပူဇော်မထင်ငါတရားမှတ်သားခြင်းကြံလင်ဤနည်းသောပူဇော်အစစ်ပင်နိဗ္ဗာန်ပြည်ကြီးစံနီးမြတ်ရှင်နတ်များကိုယောပူဇော်တာမြင်ပစ္စည်းဖြင့်သောပူဇော်မထင်ငါတရားမှတ်သားခြင်းကြံလင်ဤနည်းသောပူဇော်အစစ်ပင်အေးတရားနဲ့ပူဇော်တာကဘာတော့အမြတ်ဆုံးအကောင်းဆုံးအသာဆုံးမို့ယနေ့သွားလျောင်းတိုင်ရသွားပေါ်သည်မြတ်သိတာတဲ့ယုံနာကိုရှုမှတ်ပွားများအထုံခြင်းဖြင့်မြတ်စွာဘုရားကိုအစစ်ပူဇော်ပြီးလင်မိမိတို့ရဲ့လှုပ်အားကိုယ်စီဖြစ်လိုအပ်တဲ့နိဗ္ဗာန်လင်းမြန်ဆိုက်ရောက်မျက်မှောက်ပြုကာ
ကိုယ်နှုတ်စိတ်ဝါငြိမ်းချမ်းသာယာကြပါစေကုန်သတည်း